General the software install လုပ်မယ်ဆိုရင်ဒီဘက်က antivirus software တွေပေါ့နော်အဲ့ကောင်တွေကိုကျွန်တော်တို့ off ထားမှရမှာပါဒါကကျွန်တော် off ပြီးသားပေါ့နော်ဖြစ်နိုင်ရင်ကျွန်တော်တို့ဒီဘက်ကဒီ Wi-Fi မှာတစ်ချက်ပိတ်ထားပေးပါပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်တို့ဒီ software file ကိုဖွင့်လိုက်ပါမယ်ကျွန်တော်ကတော့ဒီ data D ထဲမှာထည့်ထားတာပေါ့နော်အဲ့ဒီမှာဒီ file လေးပါအဲ့ဒီမှာကျွန်တော်တို့ဒီ Techstream ကျွန်တော်က64 sorry ဒီ Techstream stats ဆိုတဲ့ file ကိုကျွန်တော်တို့က install လုပ်ကြမှာပေါ့နော်ကျွန်တော်ဒီကောင် install လုပ်လိုက်ပါမယ်ဆိုတော့ဒီမှာဘာသာစကားရွေးခိုင်းတယ်ကျွန်တော်တို့ကအင်္ဂလိပ်ရွေးပြရမယ်ဆိုတော့ next ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ assets ကိုနှိပ်ပေးရပါမယ်ပြီးရင်ကျွန်တော်တို့ next ပါပြီးရင်ကျွန်တော်တို့ဒီမှာဒါရေးချင်တယ်လို့ရေးတယ် company number ကကျွန်တော်ကိုရေးချင်တယ်လို့ရေးတော့ number 1ရေးပေးလိုက်မယ်ပြီးရင် next ပါပြီးရင်ဒီကောင်ကိုကျွန်တော်တို့ install လုပ်လို့ရပါပြီဒါဆိုရင်ကျွန်တော်တို့ကခဏတော့စောင့်ရပါမယ်တော်တော့ကြာမယ်ပေါ့နော်အဲတော့လက်တော့ပေါ်မူတည်တယ်ကျွန်တော်လက်တော့ကလည်းနည်းလေးလေးတဲ့အခါကျတော့ကြားတယ်ပေါ့နော်နည်းနည်းစောင့်လိုက်ပါဒါဆိုရင်ပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ finish ကိုနှိပ်လိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ software install လုပ်တဲ့အပိုင်းကတော့ပြီးသွားပါပြီအဲ့ဒါပြီးရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ရှိတယ်ဒီမှာဒီ Techstream ကိုကျွန်တော်တို့ကအပြင်ထုတ်ပြရမှာအဲ့ဒီမှာကျွန်တော်တို့က64နဲ့32 bit ရှိတယ်ကျွန်တော်တို့ laptop ရဲ့ပေါ်မူတည်တာပေါ့နော်ကျွန်တော်ရဲ့ laptop က64လား32လားဒီမှာကျွန်တော် laptop ကကျတော့64 bit ပေါ့အဲ့တော့ကျွန်တော်တို့ကဒီ64ကိုအပြင်ကို copy ထုတ်ထားလိုက်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ install လုပ်ပြီးသွားပြီဒီ software file ကိုလည်းပြင်ထုတ်ပြီးသွားပြီပြီးရင်ကျွန်တော်တို့ driver မောင်းရပါတော့မယ်အဲ့ driver ကိုကျွန်တော်ဖွင့်လိုက်ပါမယ် driver လည်းကျွန်တော်တို့ဒီ64ကိုပဲရွေးပေးရမှာအဲ့တော့ driver မမောင်းခင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီခေါင်းလေးပေါ့နော်ဒီခေါင်းလေးကို VCI ခေါင်းလေးကိုကျွန်တော်တို့ဒီ Bluetooth sorry ဒီ USB ပေါ်မှာရှိတ်ပေးရပါမယ်အဲ့ဒါရင်ရှိတ်လိုက်ရင်လူမီအနီလေးလင်းလာပါပြီ Okay ဒါဆိုရင်ကျွန်တော်ဒီအပေါ်အကောင်လေးပါ64လေးကိုကျွန်တော် run လိုက်မယ်ပေါ့နော် run လိုက်ပါမယ်ဆိုရင် Okay ပြီးရင်ကျွန်တော် next ကိုနှိပ်ပေးလိုက်ပါမယ်ပြီးနောက်တစ်ချက်ထပ်နှိပ်ပါမယ်ပြီးနောက်တစ်ချက်ထပ်နှိပ်ပါမယ်နောက်တစ်ချက်နှိပ်ပါမယ်ဒါဆိုလို့ရှိရင်ဒီလိုလေးပေါ်လာပဲပေါ့နော်ပြီးရင်ကျွန်တော်တို့install နှိပ်လိုက်ပါမယ်ဒါဆိုရင် successful ဖြစ်သွားပါပြီ Okay အဲ့ဒါဆိုရင်ကျွန်တော်ဒီကောင်ကိုဖြတ်လိုက်ပါမယ်ကောင်ဖြတ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ Techstream ရှိမယ်64ရှိမယ်ပေါ့နော်ကျွန်တော်64တဲ့ဝင်ပြပါမယ်sorry 64တဲ့ဝင်ရမှာမဟုတ်ဘူးအဲ့ဒါတက်နေရပါတော့ကျွန်တော်အရင်ဝင်လိုက်တာမှားသွားလို့ပါအဲ့ဒါဝင်ရမှာမဟုတ်ဘူးကျွန်တော်တို့ဒီ Techstream နဲ့ကိုအရင်ဝင်ရမှာဒီမှာ64 bit တည်းမဟုတ်ဘူး
ဒီ Techstream file နဲ့ဝင်ရမှာဖြစ်ပါတယ်ခေါင်းတော့ဖွင့်လိုက်ပါမယ်ဒါဆိုရင်သူက area ရေးခိုင်းတာပါကျွန်တော်တို့ maybe တစ်ခုရွေးပေးလိုက်ပါဂျပန်လို့ရွေးပေးလိုက်ရပါတယ် next ပါပြီးရင်ကျွန်တော်တို့ကအင်္ဂလိပ်ပဲရွေးပါမယ်အဲ့ဒီမှာကျွန်တော်တို့ name ကအဆင်ပြေသလိုရေးလို့ရပါတယ်ဆိုရင်လည်းရပါတယ်ဒါလည်းရပါတယ်အဆင်ပြေသလိုရေးပါဂျပန်ရွေးထားလိုက်မယ်တိုတာရွေးထားလိုက်မယ်ဟောပြီးရင် okay နှိပ်လိုက်ပါမယ်ဒါဆိုရင်ဒီလိုပေါက်လေးကျလာပါတယ်ခဏစောင့်လိုက်ပါဦးမပြည့်သေးပါဘူးဒါဆိုရင်ဒီမှာဒီကောင်ကိုကျွန်တော်တို့ cancel နှိပ်လိုက်ပါပြီးရင်ဒီမှာ step app file ရှိပါတယ်အဲ့မှာ vim ကို select လုပ်ရပါမယ်အဲ့မှာကျွန်တော်တို့ဒီမှာရွေစောစောကျွန်တော်တို့ install လုပ်ခဲ့တဲ့ဟာကိုရွေရပါမယ်အဲ့ဒီမှာကျွန်တော်တို့ဒီမီလေးကမိတ်တုံဖြစ်လာမယ်ပေါ့နော်ကျွန်တော်ဒီကောင် select လုပ်ပါမယ်ပြီးရင် okay နှိပ်လိုက်ပါမယ်ဒါဆိုမီလေးတစ်ချက်လင်းသွားပြီဒါဆိုရင်ကျွန်တော်တို့ driver လည်းလုပ်ပြီးသွားပါပြီဆိုရင်ကျွန်တော်ဒီကောင်ကိုပြန်ပြီးတော့ထွက်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကားမှာဆန်းလို့ရပါပြီအဲ့ကျွန်တော်တို့ဒီမှာတိုတာTechstream ပေါ့နော်64 bit ကိုနှိပ်လိုက်ပါမယ်ဒါဆိုရင်သူကကျွန်တော်တို့တကယ်တော့ကားမှာရှယ်ရမှာပေါ့နော်မရှယ်လည်းရပါတယ်ကောင်းလားစမ်းသုံးလို့ရပြီလားမရလားကျွန်တော်စမ်းကြည့်မယ်ဒါဆိုရင်လင်းလာပါပြီခဏစောင့်ရပါမယ်သူကဒီလိုမျိုး connection လုပ်နေတဲ့အချိန်မှာတော့ကြာပါတယ်ကျွန်တော်ရင်ရဗီဒီယိုမှာလည်းပြောပြပါတယ်software တွေဝင်တဲ့အခါမှာကြာတတ်ပါတယ်ဒါဆိုရင်ကျွန်တော်တို့ရွေးကိုစစ်မဲ့ကားပေါ့နော်စစ်မဲ့ကားကိုရွေးပါဒီမှာ name ပေါ့ဘာကိုစစ်မှာလဲပေါ့နော်သူရွေးလို့ရပါတယ်အဲ့လိုမှမဟုတ်ဘူးသူကကားမှာသွားရှိတ်ထားရဲဆိုတော့ဒီလိုပြမှာမဟုတ်ဘူးဒီမှာသူကတခြားပုံစံမျိုးနဲ့ပြလိမ့်မယ်ဒါကတော့ဆရာသမားတွေဆက်ထိုးပြီးသွားရင် scan ထိုးနေကြဆိုတော့တိတ်ပြောကြရတော့မလိုပါဘူးဒါဆိုရင် install လုပ်တဲ့အပိုင်းကပြီးတော့ပါပြီကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေကြပါစေဒီ software လေးကတချို့ဆိုရှင်ဝယ်ထားတဲ့သူတွေရှိတယ်ခေါင်းလေးရှိတယ်ခေါင်းရှိပြီးတော့ software install မလုပ်တတ်လို့မတုံးရဘူးဆိုတဲ့ဆရာသမားတွေလည်းရှိတယ်ကျွန်တော်တကယ်ချင်းနေတဲ့မှာလည်းအဲ့လိုကောင်းတွေအများကြီးရှိတယ်အဲ့တော့ဒီ software သွင်းတဲ့ပုံစံလေးကိုကြည့်ပြီးတော့အဆင်ပြေမယ်လို့ထင်တယ်ကျွန်တော်စီကဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေတခြားစီကဝယ်ထားလဲကျွန်တော်စီကိုလာမေးတော့မေးလို့ရပါတယ်ကျွန်တော်အတက်နိုင်တော့ပြန်ပြီးတော့ပြောပြပေးပါမယ်ဆရာသမားတို့အားလုံးတကယ်ချင်းအားလုံးအဆင်ပြေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဒါဆိုရင်ပြီးပါပြီ